မင်္ဂလာပါကျွန်တော်ကတော့10ရက်10လ2021မှာပြည်သူ့ဘက်ကိုရက်တီပြီးစီရီယံပြုတ်လို့လာခဲ့တဲ့ရေတက်ကတသာထုံးဆောင်မြန်ပဲဖြစ်ပါတယ်ကျွန်တော်အနေနဲ့စစ်တပ်တွေကိုဘယ်လိုခံယူချက်နဲ့ဝင်ခဲ့တာလဲစစ်တပ်တွေမှာဘယ်လိုခံစားခဲ့ရလဲဆိုတာနဲ့နောက်ဆုံးပြည်သူ့ဘက်ကိုရက်တီဖို့စီရီယံပြုတ်လို့လာခဲ့တဲ့ပုံကိုပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်အနေနဲ့စစ်တပ်တွေကိုဘယ်လိုခံယူချက်နဲ့ဝင်ခဲ့တာလဲဆိုတော့အမှန်တိုင်းပြောရရင်စစ်သားဆိုလဲခေါ်ခေါ်အတုံးနှုံးတွေကိုသဘောကျခဲ့လို့ပါရင်ထဲကစစ်တပ်ကိုသဘောကျခဲ့တာပါတသားတယောက်ဖြစ်ချင်းခဲ့တဲ့စိတ်ကလည်းဟိုးရင်ထဲကရှိနေခဲ့ပြီးသားပါပဲဒါပြီးဘာကြောင့်ဖြစ်ခဲ့ရတာလဲဆိုတော့ကျွန်တော်မှအကြောင်းရင်းရှိပါတယ်အဲ့ဒီအကြောင်းရင်းကဘာလဲဆိုတော့ကျွန်တော်ကစစ်သားသမီးတယောက်ဖြစ်နေလို့ပါကျွန်တော်လူမှန်းသိတဲ့စာလေးကကျွန်တော်ဖေစစ်သားရဲ့ပြောပုံဆိုပုံနေပုံထိုင်ပုံနဲ့သွားလာလှုပ်ရှားမှုတွေကအစအားကျခဲ့တာပါငယ်တဲ့ခါပေါ့ဗျာစားလာမိတယောက်ဖြစ်ခဲ့ရလို့ဂုံငယ်လေဆိုတာလည်းမရှိခဲ့ပါဘူးဂုံတော်ယူမိနေပါသေးတယ်စစ်သားတွေကတိုင်းပြည်နဲ့လူမျိုးအတွက်အသက်ကိုပေးဆပ်နေကြရတာပြည်သူကိုကာကွယ်ဖို့အတွက်စစ်မြေပြင်မှာရန်သူတွေနဲ့တိုက်ပွဲဝင်ပြီးအသက်ကိုဘလို့ပေးဆပ်ခဲ့ရတာတွေကိုလည်းတပ်ထဲကစစ်သားကြီးတွေပြောပြခဲ့တာကြားပြီးကျွန်တော်အနေနဲ့ဝမ်းလဲကိုယူနေမိပါတယ်ငါလည်းကြားရင်လည်းသူတို့လူမျိုးတတိရှိရှိနဲ့တိုင်းပြည်နဲ့လူမျိုးအတွက်ပေးဆပ်နိုင်တဲ့စစ်သားတယောက်ဖြစ်ရမယ်ဆိုပြီးတွေးထားခဲ့တာပါ။ရွေးရောက်တဲ့အခါမှာတော့ပြင်လောကမှာအလုပ်တွေအများကြီးလုပ်ခဲ့ပါသေးတယ်။ဒါပေမဲ့လည်းစစ်သားတယောက်ဖြစ်ချင်းခဲ့တဲ့ကျွန်တော်ရဲ့ငယ်စဉ်အခါတွေကဆွဲနေတဲ့စိတ်ကိုဖျောက်မရခဲ့ပါဘူး။ဒါကြောင့်ကျွန်တော်တက်မတော်လဲမှာတောင်းဝင်ထမ်းဆောင်မှုအတွက်အရင်ဆုံးအမေကိုဖွင့်ပြောခဲ့ပါတယ်။အမေကလုံးဝကိုသဘောမတူခဲ့ပါဘူး။ကျွန်တော်အနေနဲ့ဇွဲမလျှော့ပဲအဖေကိုထပ်ပြီးပြောခဲ့ပါတယ်။အဖေကတော့ကျွန်တော်ပြောတာလားထောင်ပြီးစနေခဲ့တယ်လို့ပဲထင်ခဲ့တဲ့အတွက်အေးကွာမင်းတက်သေးဝင်ရင်အိမ်ကခွက်သာယူသွားတော့ဆိုပြီးပြန်ဆခဲ့ပါသေးတယ်။မှန်တော့တရောင်းသားလို့ဆိုတဲ့သဘောပါ။အဲ့ဒီအချိန်မှာကျွန်တော်ရဲ့လက်ရှိအလုပ်ကကုမ္ပဏီမှာကားမောင်းနေစေဖြစ်ပါတယ်။အဲ့ဒီအလုပ်ကိုလည်းအိမ်ဝင်ပြောပဲထွက်စားတင်လိုက်ပါတယ်။ကျွန်တော်အနေနဲ့တက်သေးဝင်မယ်တိုင်းပြည်ရဲ့လူမျိုးကိုပေးဆပ်မယ်။ကျွန်တော်ငယ်ချင်းကကြားခဲ့ရတဲ့စစ်သားကြီးတွေလူမျိုးတတိရှိရှိနဲ့ပြည်သူအတွက်ပေးဆပ်ပြီးလူဘဝကနေထွက်ခွာသွားတဲ့ယောက်ျားကောင်းတစ်ယောက်ဖြစ်မယ်ဆိုတဲ့အသည့်ပဲရှိနေခဲ့တာပါ။ကျားလာတော့အဖေနဲ့အမေလည်းတားမရတဲ့အဆုံးကျွန်တော်ကိုခွင့်ပြုပေးခဲ့ကြပါတယ်။ကျွန်တော်အဖေနဲ့အမေကတော့သူတို့ကိုယ်တိုင်တားသမီးကိုရောင်းမစားဘူးဆိုပြီးစစ်သေးကိုလိုက်မသွင်းပေးခဲ့ပါဘူး။အဖေပြောတဲ့ရောင်းမစားဘူးဆိုတဲ့အတိတ်ပဲကလည်းကျွန်တော်တို့တက်သေးကိုဝင်တဲ့အချိန်မှာအဖေတို့ခေတုံးကတော့မဟုတ်တော့ပါဘူး။အဖေတို့ခေတုံးကတက်မတော်လေးကိုဝင်ရှင်လို့တော့မှမနှဲပြောပြီးမှဝင်ခဲ့ကြရတာပါ။ဒါတော့မှသူတို့တက်မှတ်တဲ့စိတ်စိတ်ချက်တက်မှတ်ချက်တွေကန့်ညီမှုရှိတဲ့စစ်တီမှတက်သေးမှာတောင်းဝင်ထမ်းဆောင်ဝင်ပြူလာပါကျွန်တော်တို့ခင်မှာတော့ပြင်ရသားတယောက်တက်သေးဝင်မှုပတ်စံပေးပြီးဝင်ခိုင်းကြတဲ့ခေဖြစ်နေပါဒါကြောင့်အဖေကကျွန်တော်ကိုရောင်းမစားဘူးလို့ပြောခဲ့တာတကယ်လက်တွေ့ကျွန်တော်အနေနဲ့တက်သေးကိုဝင်ရောက်တဲ့အခါအပြင်လောကကျွန်တော်မြင်ခဲ့ကြားခဲ့ရတဲ့စစ်သားဘဝတွေလုံးဝကိုမသက်ဆိုင်တယ်လို့ဖြစ်နေတာတွေကိုတွေ့ရပါတယ်ကျွန်တော်သိလိုက်ရတာကစစ်သားဘဝတွေကတက်သေးမှာရှိတဲ့ရာရှိကြီးတွေကောင်းသားဖို့စစ်တက်သေးဝင်ပြီးကျောင်းခံပေးုံတက်တက်ပါပဲကျွန်တော်လေးသားအားကြခဲ့ရတဲ့စစ်သားဆိုလားစစ်တိုက်မယ်စစ်တိုက်ဖို့မရှိရင်လေးချင်းနေလေးချင်းမှုမရှိလို့ရှင်ပြည်သူအကျိုးပြုလုပ်ငန်းတွေလှုပ်ဆောင်နေရမယ်လို့ထင်ထားခဲ့တာပါအထူးသဖြင့်တော့ပြည်သူကိုကာကွယ်ပေးရမယ်စစ်သားတယောက်လို့ထင်ခဲ့ပြီးစစ်တပ်ကိုလေးစားခဲ့တာပါဗျာအခုလိုမျိုးထင်မြင်မိတာတွေကမှားနေပြီဆိုတာကိုကျွန်တော်ကိုယ်တိုင်တက်သေးရောက်မှသိခဲ့ရတာပါစစ်သားတွေကိုလာတာလဲရိတ်ခါပေးပြီးရာရှိကြီးတွေကောင်းစားရေးကိုခိုင်းစီခဲ့ကြတာပါကျွန်တော်တို့တွေ့ရတဲ့လာလာနဲ့ရိတ်ခါဆိုတာလေအပြည့်ရခဲ့ရဆိုတာမရှိပါဘူးလာကုန်ရင်စစ်သားတယောက်မှဆန်ဆယ်ပြီးနဲ့နှစ်ခုရပါဒါပေမဲ့ရိတ်ခါကိုယ်တော်ကနေသူတို့ပြည်အောင်နဲ့ချိန်ပေးလိုက်တာပေါ့ပြန်ချိန်ကြည့်မယ်ဆိုရင်တယောက်ကို၄ခုလောက်ရောက်နေခဲ့ပါလေစစ်တီရိတ်ခါကိုပေးတဲ့ပြည်အောင်တွေကလူကြီးစစ်စဲမဲ့အချိန်မှသာအမှန်တွေချပြပြီးတကယ်တမ်းထုတ်ပေးတဲ့အခါရှိကထုတ်ပေးတဲ့သူရဲ့စိတ်ကြိုက်လို့လိုပြုတ်ပြင်ပြီးစိုက်မှအထားတဲ့ပြည်အောင်နဲ့ချိန်ထည့်ပေးတာပါစီချိန်ခဲ့တဲ့ကလူကိုလည်းဒီတိုင်းပါပဲစစ်စီတယောက်တလားသာစားစီ65ကျပ်သာရပါတယ်တန်ချိန်ကြည့်ရင်တယောက်ကို10သားလောက်ရောတယ်ဒီကိစ္စမျိုးတွေဖြစ်နေတယ်ဆိုတော့စစ်စီလိုင်းရဲနဲ့ကနေရဲမေတွေကတဆင့်တမှုတွေနားနဲ့ပြန်ကြရတွေလည်းရှိပါတယ်ဒါပေမဲ့တမှုတွေကစီစစ်ကြက်မှတ်ပေးခြင်းမရှိပါဘူးတိတိနဲ့မကြခြင်းအောင်စောင့်မေးခဲ့ကြတာပါဒါကလေစစ်တီရိတ်ခါတွေကိုကင်ထားပြီးထုတ်ပေးတဲ့
စီကျူကလာကုန်ရင်တမှုအိမ်ကိုပေါ်စားမှုတိုင်းနဲ့ပဲစီငါးပိတ်တာလာစဉ်ပူပေးနေခဲ့တဲ့အတွက်ကြောင့်အခုလိုစစ်တီရိတ်ခါတွေကိုခိုးဖွက်နေတာတိတိနဲ့လွတ်ပေးထားကြတာပါရှင်းရှင်းလင်းလင်းပြောရရင်တော့ဗျာစစ်တီနဲ့တမှုပေါင်းစားနေတဲ့သဘောပါပဲဒါရူလည်းတက်ထဲကစစ်တီရဲမေတွေကိုယ်တိုင်ခံစားနေကြရတာပဲဖြစ်ပါတယ်တက်အရာရှိတွေအနေနဲ့ဒီလိုမျိုးစစ်တီတယောက်ရဲ့ရပိုင်ခွင့်တွေကဖြတ်စားနေတာတွေကိုတီးခဲ့တော့မြင်ခဲ့ရတော့စစ်သက်ဆိုတာစစ်သားတွေအပေါ်မှာဒီလိုလုပ်ရခဲ့တာလားလို့တွေးမိပါတယ်ဒေသယုံကြည်ရသမျှလည်းတကယ်တော့အပေါ်ယံနေပါပဲလို့လည်းထင်ခဲ့ရပါတယ်ပြည်သူတွေကိုစောင့်ရှောက်ကူညီပေးဖို့မပြောပါနဲ့စစ်တီတွေရဲ့ရပိုင်ခွင့်အသေးမွှားလေးကအစားဖြတ်စားနေခဲ့ကြတာပါတလားကိုလို့ရတဲ့လားသာဆိုတာလည်းပြန့်ငွေတဲ့တေးဝင်းပဲကြံပါတယ်ကျွန်တော်တာဝန်ထမ်းဆောင်ခဲ့တဲ့ရေတပ်မှာဆိုရင်လူလူစစ်တီတိုင်းကိုဥပိုင်5000အတင်းထည့်ခိုင်းပြီးအိမ်တော်တွေတွေကို2000ထည့်ခိုင်းပါဒါလည်းမပြီးသေးပါဘူးတပ်အာမခံကြီးနိုင်ရေးတာရေးကြီးနဲ့နောက်ဆုံးတော့ယူနီဖောင်းကြီးပါပဲစစ်သားဖြစ်နေတာပဲစစ်တပ်ကယူနီဖောင်းထုတ်ဝေးมาပါလို့မထင်လိုက်ပါနဲ့ကိုရရဲ့လာတာတွေကကိုယူနီဖောင်းကိုဝတ်ခဲ့ကြတာပါတကယ်လို့စစ်တပ်ကထုတ်ပေးတဲ့ယူနီဖောင်းကိုစောင့်ပြီးဝတ်မယ်ဆိုရင်စစ်တပ်ကနေပင်စင်ပေးမှသာဝေ့ရတော့မှာပါဗျာမထုတ်ဝေးဘူးလားဆိုတော့မဟုတ်ပါဘူးထုတ်ဝေးပါတယ်တခါလိုင်းကော်လန်ချက်ကော်ရွှေကြီးရွှေခပတ်ကောင်းဒါပဲရပါတယ်ကျန်တာတွေကကြွေးကြံပြောပြီးလုံးဝကိုမရတော့ပါဘူးစစ်တပ်မှာတင်းလာနေဆိုရင်တက်နောက်ကစစ်တီတွေဝတ်စားစင်မှုကိုရာရှိကြီးတွေစစ်ဆေးကြပါတယ်ယူနီဖောင်းဝတ်တာအဆင်မပြေရင်စစ်တီကိုအပြစ်ပေးကြပါတယ်သူတို့တွေအပြစ်ပေးတာမခံနိုင်တဲ့အတွက်တက်ကထုတ်ပေးလဲစစ်တီတယောက်ရဲ့ရတဲ့လာတာလေးကဝေဝေ့ကြရတာပါဒီတော့ကျွန်တော်တို့စစ်တပ်ကအထက်အကြီးကြီးတွေစစ်တီအပေါ်မှာပြုတ်မှုနေတဲ့လုပ်ရက်တွေကိုစစ်တပ်ချလာတာနဲ့အမျှနားလေခဲ့ရပါတယ်ကျွန်တော်အဖေပြောခဲ့တာတွေကိုလည်းကြားရအောင်မိပါတယ်တကယ်တော့အဖေကကျွန်တော်ကိုတက်သေးဝင်ဖို့တားမြစ်ခဲ့တဲ့အကြောင်းရင်းကငါသားစစ်တပ်မှာအဖေတယောက်တည်းပဲကျွန်ခံမယ်ငါသားကျွန်မခံနဲ့လို့ပြောခဲ့ရခြင်းဖြစ်တယ်ဆိုတာကျွန်တော်ကိုယ်တိုင်စစ်သားဖြစ်တော့မှပဲနားလည်ခဲ့ရပါတယ်မထင်ပါပဲကျမ်းဖက်စစ်ကောင်စီကပြည်သူအာဏာကိုမတရားပြန်သိမ်းလိုက်တယ်ကြာကြာချင်းမှပဲကျွန်တော်တို့ပို့ပြီးစစ်တပ်ကအထက်ကြီးကြီးတွေကိုစိတ်ပြတ်မိသွားတယ်ဘာလို့ပြည်သူအာဏာကိုသိမ်းလိုက်လဲဆိုတော့အကြောင်းရင်းက LND ပါတီကမဲလိမ်မဲခိုးတာတွေတွေ့ရလို့ဖြည့်ရှင်းမပေးလို့လေဗျတွားပြီလေအဲ့ဒီတွေကကျွန်တော်တွေးမိတယ်စစ်တပ်ကအကြီးအကဲတွေနိုင်ငံတော်အပေါ်မှာဘလောက်ထိတော်လုံးပိုင်ခွင့်နဲ့အာဏာတွေလိုချင်နေကြတယ်လဲဆိုတာသိလိုက်ရပါပြီ။အကြောင်းရင်းကတော့စစ်တပ်ကလည်းမဲခိုးခဲ့တာပါပဲ။ဒီလိုမျိုးအကြောင်းအရာတွေကိုသိရှိလာပြီးဖြစ်တဲ့ကျွန်တော်အနေနဲ့အကြမ်းဖက်စစ်ကောင်စီလက်အောက်မှာဆက်ပြီးတော့ကြုံခံလို့သိမရှိတော့တဲ့အတွက်လွတ်မြောက်အောင်ရုန်းထွက်ရမယ့်နှီးလန့်တွေကိုတွေးပြီးမတရားခံခဲ့ရတဲ့ပြည်သူတွေဘက်ကိုရက်တီဖို့ဆုံးဖြတ်ချက်ချလိုက်ပါတယ်။ကျွန်တော်ကြမ်းဖက်စစ်ကောင်စီလက်အောက်ကနေရုန်းထွက်ဖို့စဉ်းစားလိုက်တော့ပထမဦးဆုံးကျွန်တော်မိဘအတွက်တွေးခဲ့မိပါတယ်စစ်တပ်ကိုစွန့်ခွာပြီးရင်အဖေနဲ့အမေအတွက်ပြဿနာရှိနိုင်မလားဆိုတော့ပေါ့ပို့ဆိုတာကကျွန်တော်ဖေကလည်းနိုင်ငံတော်ဝင်ထမ်းဆောင်နေတဲ့စစ်မှုထမ်းတယောက်ဖြစ်နေတာကြောင့်ပါကျွန်တော်ကြောင့်ပြဿနာတစ်စုံတစ်ရာတက်ခဲ့ရင်ကျွန်တော်ဖေကိုတိုက်ရိုက်ထိခိုက်မှာအသေးချာပါပဲကျွန်တော်အနေနဲ့စစ်သားတယောက်လည်းဖြစ်စစ်သားသမီးလည်းဖြစ်နေတော့တော်ရုံဆုံးမဲ့ချက်မျိုးသူများတွေလိုလုံးလို့မရတာအမှန်ပါပဲခင်ဗျာဒီလိုမျိုးအကြောင်းတရားတွေရှိခဲ့တဲ့အတွက်ပြည်သူဘက်ကိုရက်တီလာတဲ့အချိန်မှာနောက်ကျခဲ့ရတာကိုလည်းနားလည်ပေးပါလို့ပြောပါရစေ။အိမ်ကိုလည်းမတိုင်မြင်ရသလိုဘသူ့ကိုမှလည်းမပြောပြခဲ့ရပါဘူး။နောက်ဆုံးတော့ပြည်သူဘက်ရက်တီဖို့ဆုံးဖြတ်နေသူကျွန်တော်နဲ့အတူတက်ကထွက်လာခဲ့တဲ့ကိုတယောက်နဲ့တိုင်မြင်ဖြစ်ခဲ့ပါတယ်။ကျွန်တော်လျှောက်နေတဲ့တက်ကလည်းထွက်ပြေးပြီးပြည်သူဘက်ရက်တီဖို့တိုင်မြင်ခဲ့ရတာကြပါပြီ။အဆက်အသွယ်လိုက်ပြီးချိန်ဆနေရတာနဲ့ကြာနေခဲ့တာပါ။စစ်ကောင်စီအနေနဲ့အာလာသိန်းတွေကကျွန်တော်တို့စစ်တီတွေကိုဖုံးတွေလွတ်လပ်စွာတုံးခွင့်မပြုတော့တဲ့အတွက်ပြည်သူ့ဘက်ရက်တီဖို့ချိတ်ဆက်နေရကြာနေခဲ့တာပါနောက်ဆုံးတော့ကျွန်တော်နဲ့အတူတက်ကနေထွက်လာခဲ့တဲ့ကိုအမရဲ့အဆက်အသွယ်နဲ့လွန်မြောက်ရလမ်းကိုတွေ့ခဲ့ပါတယ်ဂျိုးနှစ်ယောက်ညဆယ်နာရီမှာစစ်တပ်ကိုစွန့်ခွာခဲ့ကြပါတယ်ညအချိန်ကြီးတော်လန်အတိုင်းအမောင်လေးကနေတက်နေအဝေးဆုံးနေရာကိုဖြတ်ခဲ့ကြတယ်ဖုံးပြီးထုံးပြီးတွားလို့ရပေမဲ့တက်ကနေလိုက်ရှာတဲ့သူတွေမြင်သွားမှဆိုးတဲ့အတွက်မှောင်လဲမှာပဲလမ်းပေါင်းမဲ့နေရာကိုရွေးပြီးရှောက်ခဲ့ကြတာပါတော်လေးကြတော့စစ်တပ်ကစက်ပြေခွင်လမ်းကိုကျွန်တော်တို့ရောက်ခဲ့ကြရတယ်တော်လမ်းကလည်းပူပြီးနှက်လာခဲ့တာပေါ့ဗျစစ်တပ်ကရာသားကြီး
เนี่ยแหละตลอดเลยอลั่นไว้บาเลยสิทธิ์ฤทธิ์ตนับปิ4จีนในเนี่ยဆိုတော့ยวารีไอ้นี่เนี่ยอลนเวยะเนี่ยมาสับเป็ดกวนผอกท่าได้เลยဖြစ်ပါတယ်ပြီးတော့ไอ้ตอมาต้ากองจีๆมาရှိရဲ့အတွက်ตอยงเกษะမရှိဘူးဆိုရင်စစ်တပ်ကဘလို့အရာကြီးစစ်တီကမှไอ้เนี่ยမတွားကြပါဘူးကျွန်တော်နှစ်ယောက်အတွက်တော့ต้ากองจีတာတွေต้อนတာတွေခေါင်းလဲမရောက်ဖြစ်ပါဘူးစစ်တပ်เนี่ยเวยะเนี่ยရောက်ဖို့အတွက်ပဲနှစ်ယောက်သလုံးစိတ်လုံးနေခဲ့ကြတာပါเฉียงอาเปญเนี่ยณตนาอีหลอกมาก้าลั้นหมอကျွန်တော်တို့ยောက်ခဲ့ကြတယ်ก้าลั้นหมอยောက်ခဲ့တယ်ဆိုပေမဲ့ก้าลั้นဘေးကတောကြီးတဲကနေပဲတွန်းနေရတာပါစစ်တပ်ကကားတွေပါမြင်သွားมาစိုးရင်เนี่ยအတွက်ကြောင့်ကျွန်တော်တို့ရှောင်သွားနေရတာပါကန်စိုးရင်တော့ကျွန်တော်ဖက်ကလမ်းသွားနေပြတ်ပါရောဒီတော့ကျွန်တော်လည်းအတူထွက်လာတဲ့အကိုရဲ့ဖက်နဲ့တယောက်ကလေးစီးပြီးခီးဆက်ခဲ့ကြပါစစ်တပ်နဲ့အလံဝေးတဲ့နေရာလောက်ရောက်မှပြည်သူ့ဘက်ရက်တီဖို့ဆက်သွယ်ရမယ်သူတွေစီကိုကျွန်တော်တို့နှစ်ယောက်ဖုတ်ဆက်လိုက်ကြတယ်ပထမဆုံးဆက်သွယ်ရခဲ့တာတော့မေဂျာပိုလီအိတ်နဲ့ပါခုလက်ရှိပြည်သူ့အခြေတော်မင်းသားကြီးခေါ်ကျွန်တော်တို့ရဲ့ပုံမူဖြစ်ပါတယ်ပုံမူကနေတစ်ဆင့်ဘိုးကြီးထက်မြက်နဲ့ထပ်ပြီးတော့ဆက်သွယ်ရခဲ့ပါတယ်ဘိုးကြီးပြည်သူနဲ့လည်းဆက်သွယ်ရခဲ့ပါတယ်ခုလိုသာပုံမူမေဂျာပိုလီအိတ်နဲ့ဘိုးကြီးထက်မြက်ဘိုးကြီးပြည်သူတို့နဲ့လားဆက်သွယ်မရခဲ့ဘူးဆိုရင်ကျွန်တော်တို့နှစ်ယောက်အနေနဲ့စစ်တပ်ကထန်လာပေါင်းစုံထိုင်တဲ့စစ်သေးရေးဂိတ်ကိုနောက်ဘက်တောင်ကုန်းကနေဖတ်တက်ပြီးစစ်တပ်နဲ့လော်အောင်ဖျက်ချော်ရတော့မှာပဲဖြစ်ပါတယ်ကျွန်တော်တို့အတွက်လမ်းရလဲဆုံးနေပြီလေရှေ့ဆက်ဖို့အတွက်ဘာပဲဖြစ်ဖြစ်လောရတော့မှာဖြစ်တဲ့အတွက်ပါကံကောင်းသွားလဲပဲဘိုးကြီးထက်မြက်ကမိုးလင်းတဲ့ဒီမအိပ်ပဲကျွန်တော်တို့နှစ်ယောက်လွတ်မြောက်မဲ့နေရာရောက်တည်ထီကိုဖုံးဆက်ွယ်လုပ်ပေးပြီးကျွန်တော်တို့နှစ်ယောက်အတွက်ဘေးကင်းမဲ့လမ်းကြောင်းကိုပြောပြပေးခဲ့ပါတယ်ကားကြီးရောက်ဖို့အတွက်ခကြီးကလည်းလုံနေသေးတယ်အချိန်အားဖြင့်လည်းနနက်နှစ်နာရီထိုးတော့မှာဖြစ်တဲ့အတွက်ကျွန်တော်နှစ်ယောက်လမ်းမီးမှာရပ်ထားတဲ့လမ်းကြိတ်ဆက်ပေါ်မှာခလာတက်အိပ်ပြီးမနေ့၄နာရီလောက်မှပြန်ထကြတယ်။လမ်းကြီးဆက်ကဆက်စီတွေကိုမျက်နှာနဲ့လက်တွေကိုတုပ်ပြီးဘိုးကြီးတမက်မှားတဲ့အတိုင်းစစ်တပ်ဂိတ်ကိုတက်တက်ဖြတ်ဖို့အတွက်စိုင်းကင်ငှားလိုက်ရတယ်။ကားဆက်စီတွေကိုတုပ်ရတဲ့အကြောင်းရင်းကတော့စိုင်းကင်ငှားတဲ့သူကိုကျွန်တော်တို့နှစ်ယောက်ကားပြက်နေလို့ကားပြက်စီတော့ဝယ်ခြင်းလို့ပါလို့ပြောပြီးထလာပေါင်းဆုံးချက်စီရေးဂိတ်ကိုတက်တက်ဖြတ်ဖို့အတွက်ပါပဲ။ဂိတ်ကိုစိုင်းကင်နဲ့ဖြတ်တဲ့အချိန်စစ်သားတယောက်ဒုတိယအဆင့်နဲ့လူကလာစစ်တယ်ဗျဘယ်တော့မလို့လဲဆိုပြီးလာမေးတာပါကျွန်တော်တို့ကလည်းခတိတီနဲ့ကားပြက်နေလို့ကားပြက်စီတွားယူခြင်းလို့ပါညာရဲကမှားထားတာပါအခုရောက်နေပြီဆိုလို့တွားယူမလို့ပါဆိုပြီးပြောပြလိုက်တယ်ကျွန်တော်စကားဆုံးတော့အဲ့လူကကျွန်တော်ကိုစိုက်ကြည့်နေတယ်စိတ်ထဲတော့နှင်းငယ်ဖြုံသွားမိတာပါပြီးမှပြန်လာမှလားတဲ့ပြန်လာမှပါဆရာကြီးပေါ့ပြန်လာရင်အရင်တလုံးဆွဲခဲ့ပါတဲ့ကျွန်တော်ကဘာများရှင်းမလဲမသိဘူးတွေးနေတော့ရတလုံးဝယ်ခဲ့ပါတဲ့ရည်ရင်စိတ်ကိုမနှဲထိန်ခဲ့ရတာပါပဲဗျဝယ်ခဲ့ပါမယ်ဆရာကြီးစိတ်ချပါဆိုပြီးအိမ်မက်တစ်ခုပေးခဲ့လိုက်ပါတယ်တကယ်တော့ကျွန်တော်တို့နှစ်ယောက်ရဲ့ဓာတ်ပုံနဲ့ဖောင်ရန်ကလာစစ်တဲ့လူရဲ့အနောက်ကခိတ်ထဲမှာကတ်ထားပြီးသားပါလုံးဝကိုသူတို့သတိမထားမိကြတာကန်ကောင်းသွားတာပေါ့ဗျအမှန်တော့အဲ့ဒီစစ်သားအနေနဲ့ရဲသမားတို့ထုံးစံအရရင်းထားနေတဲ့အချိန်မှုပါမတော့ရသေးလို့ပေါ့ဗျာကျွန်တော်နှစ်ယောက်ဆိုင်ကလေးကားကြီးကိုရောက်တော့ကားကြီးတမ်းမသွားသေးပဲရက်ွက်တစ်ခုလမ်းလေးကိုဝင်လိုက်ကြတယ်အဲ့ဒီအချိန်မှာဘိုးကြီးထက်မြက်ကိုဖုံးဆက်လိုက်တယ်ဘိုးကြီးထက်မြက်ကလည်းချက်ချင်းစုလိုဖုံးကင်ပေးခဲ့ပါတယ်တကယ်ကိုကျေးဇူးလဲအရန်တင်ပြီးပါတယ်တကယ်လို့ဘိုးကြီးထက်မြက်ကစိတ်ရှုပ်ပြီးပြထားလိုက်ကျွန်တော်တို့နှစ်ယောက်ဘွားပြတ်မှအမှန်ပါပဲဘိုးကြီးထက်မြက်ကိုကျွန်တော်တို့နှစ်ယောက်ကားကြီးရောက်နေပြီဆိုတဲ့အကြောင်းပြောပြလိုက်ပါတယ်ဘိုးကြီးထက်မြက်ကပစံထက်လွယ်ပြီးတယ်ပစံရရနဲ့ကျွန်တော်တို့နှစ်ယောက်လေလူရှင်းတဲ့နေရာမှာပေနေတဲ့ဆက်စီတွေဖြတ်ပြီးသေးတွေဖုံတွေထပ်ထုတ်လိုက်ကြတယ်။လမ်းခင်းတဲ့လူတွေအယောင်ဆောင်ပြီးကားကားဖို့အတွက်ပါ။ကားကားတဲ့လူတွေ့တော့ကျွန်တော်တို့နှစ်ယောက်ကလမ်းခင်းတဲ့အလုပ်လုပ်တဲ့သူတွေပါ။လှုပ်ရှင်ကပစံမရှင်းပေးနိုင်လို့စကားများပြီးအိမ်ပြန်ဖို့ထွက်လာခဲ့ကြတာပါလို့အယုံသွင်းပြီးကျွန်တော်တို့ပြောလိုက်ပါတယ်။ကားမကြည့်ရတာလေတနာသွားတယ်ထင်ပါရဲ့။ကျွန်တော်တို့နှစ်ယောက်ကိုချက်ချင်းဆိုလိုပဲလိုက်ဖို့ပြေးမယ်ဗျာလို့ပြောခဲ့ပါတယ်။ကားပေါ်ရောက်တော့မှကားကမင်းရင်စကားပြောပြခဲ့ကြတယ်ကျွန်တော်မှခီးသွားလာဖို့စားရစားလမ်းတွေမပါတဲ့အကြောင်းကျွန်တော်ပြောပြလိုက်ပါကားဆရာကလည်းတယောက်ရှိရင်ရပါပြီလမ်းမှာစစ်တဲ့ဂိတ်ကရဲတွေကိုတွေ့ခဲ့လို့ရှိရင်ဘာအဆင်ဖြစ်ဖြစ်ဘိုးကြီးလို့ခေါ်လိုက်ဖို့လဲတင်ပေးခဲ့ပါတယ်ကားဆရာပြောတဲ့အတိုင်းပါပဲလမ်းကခေတ္တကြီးရောက်တော့ဒုတိယချက်နဲ့ရဲကတနက်လွယ်ပြီးလာစစ်တယ်ခီးသွားလာကစားရစားလမ်းတွေတောင်းတဲ့အချိန်ကျွန်တော်မကြားချင်အောင်စောင့်နေပြီဗျဘိုးကြီးလို့ခေါ်လိုက်တာလာတဲ့လာပြီးစစ်တဲ့ရဲအနေနဲ့ဘယ်ဘွားထီတော်များစိတ်ကူးရောက်သွားလဲမသိပါဘူးဗျာနေတော့ဗျာက
ားမှန်တင်ပြီးတွားတော့ဆိုပြီးအတင်းကိုမောင်းထုတ်နေတော့ကားဆရာကလည်းမောင်းမလားမသိပါဘူးတက်စီမွေးပါပျောက်ပါတယ်ကျွန်တော်ထင်ပါတယ်သူ့အနေနဲ့လည်းကြောက်နေရှာတာဖြစ်မှာပါခမန်းကြီးညနေ6နာရီကျော်လောက်ရှိတော့လိုရာခီးကိုကျွန်တော်တို့ရောက်ခဲ့ကြပါတယ်အခုတော့အမှန်တရားရှိတော့ပြည်သူတွေနဲ့အတူတသားတရှိနေခဲ့ကြပါပြီခင်ဗျာကျွန်တော်တို့တော့အမှန်တရားကိုရက်တိလာတဲ့အခါအဲ့ဒီလူကိုဘလို့အရာမျိုးကမှပြိုလဲအောင်မလုပ်နိုင်ပါဘူးဆိုတာသိခဲ့ရပါတယ်ဖြစ်ရှင်တဲ့အရာကိုဖြစ်ဖို့အတွက်လည်းဘယ်တော့မှလွယ်ကူစွာနဲ့ဖြစ်မလာဘူးဆိုတာလည်းနားလည်ခဲ့ပါတယ်ဂျမ်းမဲ့စစ်ကောင်စီလက်အောက်ကစစ်တီတွေကိုလည်းတောပြချင်တာကစစ်တပ်ထဲမှာလိန်လယ်မှုအမျိုးမျိုးနဲ့အထက်အရာရှိတွေတိုက်ခိုက်နေတဲ့ဝါရမိုင်းတွေကိုနားရောက်မနေပဲကိုကိုတိုင်းခံစားခဲ့ရတာတွေကိုတွေးပြီးမအားလို့ဘာလို့တင့်ပြီးဘာဖြစ်တင့်ပြီးဆိုတာကိုပဲဆုံးဖြတ်ကြပါလို့ပြောချင်ပါတယ်ပြည်သူတွေဘက်ကိုကျွန်တော်တို့နဲ့အတူမရက်တည်ခြင်းတော့မှကိုယ့်ဘဝကိုလွတ်မြောက်မဲ့လမ်းကိုပဲရွေးကြပါလို့ပြောပါရစေခင်ဗျာကျေးဇူးတင်ပါတယ်